ကျွန်တော်တို့အကောင်းဆုံးကတော့ဘာလဲဆိုတော့ဟိုတာသမီတွေနဲ့ဟိုပြုစုပြောင်းချောင်းနေနေရာမှာကလေးတွေကလွယ်မှားတဲ့ဒီဗယ်လော့ပ်မန့်တွေနဲ့ဖြစ်ဖို့ပေါ့နော်လွယ်မှားတဲ့မှားရင်းတဲ့အားတွေနဲ့ဖြစ်ဖို့ဆိုလို့ရှိရင်ဘာလို့ရမလဲဆိုတော့ဒီမန်းပေါ့နော်တောင်းဆိုတာကလေးတွေကိုတောင်းဆိုတာကလေးတွေကိုတောင်းဆိုရဲ့အခါမှာကိုဖြစ်ချင်တာကိုတောင်းဆိုလို့ရပါတယ်ဒါပေမဲ့ကလေးကလိုက
ဖြစ်မကောင်းဘူးဟာမင်းဆရာဝန်ပဲဖြစ်ရမယ်ဆရာဝန်ပဲဖြစ်ရမယ်ဆိုပြီးတော့တောင်းဆိုရဲဆရာဝန်ပုံဟာဆရာဝန်ကြီးတာဆရာဝန်လုံးနော်ဆရာဝန်လုံးနော်ဆိုပြီးတော့ထပ်တလေးလေးပြောတယ်ခလေးကဘာဖြစ်လာလဲဆိုတော့ तू မလုံနိုင်ခဲ့ရင်မေမေပြပြတော့ငါ့ကိုမချစ်တော့ဘူးလားငါကတော့မေမေပြပြတို့ကိုချစ်ရမရောက်တော့ဘူးလားဆို तू အားငယ်တတ်တယ် तू မှာအပြစ်ရှိတယ်လို့ခံစားတတ်ပါလေဒါကြောင့်မလို့ခလေးမှာညံ့ညံ့တွေဘလောက်ရှိတယ်ခဲခလေးကဖြစ်နိုင်သလားဆိုရင်ဖြစ်နိုင်တဲ့အရင်အသွေးပေါ်မှာမူတည်ရင်လည်းခလေးကိုတောင်းဆိုကြည့်လို့ရပါတယ်ဒါပေမဲ့ခလေးကဝါသနာလည်းမပါဘူး तू လည်းမလုံနိုင်ဘူးဆိုရင်တော့လေမေမေပြပြတို့ဒီနားလေပေးပါနောက်တစ်ခါတော့မတောင်းဆိုခလေးဘာဖြစ်ဖြစ်तू ကသူကိစ္စမရှိပါဘူးဘာမှမတောင်းဆိုတာဒီလည်းပဲဒါဒီလည်းပဲ faulty development ဆိုခလေးတယောက်ဖွံ့ဖြိုးမှုမှားသွားနိုင်ပါတယ်မှားသွားနိုင်ပါတယ်တောင်းတော့တောင်းဆိုရမယ်ခလေးကိုဘယ်လိုတောင်းဆိုရမလဲဆိုရင်ခလေးဖြစ်ချင်တာကလေးဖြစ်နိုင်တာကိုမိမိတို့ဒီတောင်းဆိုပါလုံးဝမတောင်းဆိုတာလည်းမရပါဘူးမြင့်ပြီးတောင်းဆိုတာလည်းမရပါဘူးနေပြီးတောင်းဆိုတော့ကလေးကအရန်တော်တယ်ဒါပေမဲ့တော်ပြီးမင်းလာတော်ပြီးဝိဇ္ဇာတိတ်ပြန်မဲ့သွားเนาะအဲ့လိုလည်းမဟုတ်ပါဘူးကလေးရဲ့အည်အသွေးပေါ်မှာကလေးဘာဖြစ်ချင်တာလဲသူဘာဖြစ်ချင်တာလဲဆိုတာကိုမူတည်ပြီးတော့မှကျွန်မတို့ဒီမြင့်ပြီးတော့သူနဲ့ကိုက်နေတဲ့ဟာကိုတောင်းဆိုဖို့လိုပါတယ်เนาะနောက်တစ်ခုဒီဟာဆက်ပြီးတော့တခါလဲဟိုဖြေလိုက်ချင်ပါတယ်ဒီဟာလေးကလေသမီးက10တန်းနဲ့ရအမှတ်အကြောင်းကြီးသူမေးထားတယ်နော်ဟုတ်လားဟုတ်ပါတယ်ကျေးဇူးပါနော်သမီးက10တန်းနဲ့နော်စီတက်ကတူ2019ကစီတက်ကတူရမှတ်တယ် तू ကနဲနေတယ်တဲ့အဲ့ဒါဆိုရင်လည်းခလေးကဘယ်လိုနှိမ့်သိမ့်ပေးရမလဲခလေးကလည်းစီးလို့ခြင်းလဲဆိုအဲ့ဒါလည်းစောစောကပြောသူလို့အမှတ်ကနဲသွားပြီဆိုခဲ့ရင်တော့မနှစ်ကအမှတ်ညဒီနှစ်အမှတ်လည်းမတူပါဘူးမနှစ်ကအမှတ်ဒီအမြင့်နေပြီမယ်လို့ဒီနေ့အမှတ်နေရင်လည်းနေမှာပါလိုချင်တာကိုအရင်ဆုံးလျှောက်ပါ तू ကစေးတက်ကတူလိုချင်တဲ့စေးကိုအရင်ဆုံးလျှောက်ပါဒါပေမဲ့ဒါမတော်တဆမရဘူးဆိုဒုတိယဟာဒီကိုဖြစ်နိုင်တဲ့ဟာကိုလျှောက်ပါကိုဝါသနာပါတာကိုလျှောက်ပါနောက်ဒုတိယတစ်ခုလျှောက်ပါဒါမဲ့သမီးကိုလည်းပြောပြမယ်ပေါ့နော်ဒီသမီးလေးကဘယ်နေရာပဲရောက်ရောက်ဘာပဲရောက်ရောက်ကိုရောက်တဲ့နေရာမှာအတော်ဆုံးဖြစ်ဖို့အရေးကြီးပါတယ်ဥပမာဆိုဒီချယ်ကြီးဆိုပါတော့ဒီချယ်ကြီးဒီpsychology အရင်တော့ psychology ဆိုတာကဒီချေရိုခက်က psychology ကရိုးရိုးဒီချေရိုဟိုဆယ်ရအောင်လို့ကကြတော့ဝိဇ္ဇာသိပ်ပန်လေဝိဇ္ဇာပွဲပေါ့နော်ရိုးရိုးဝိဇ္ဇာပွဲဒါပေမဲ့ psychology မှာထူးချွန်အောင်ဒီချေဝါဒနာပါလားစေဒီခလေးလိုပဲဒါပေမဲ့ psychology ယူလိုက်တယ် psychology ယူပြီးတော့ psychology မှာထူးချွန်အောင်ထက်မြင့်အောင်ထောက်လျှောက်လုပ်သွားလိုက်တယ်ဆိုအခုဟာဒီချေကြီးက professor မယူလို့လေ professor နေမပြောင်းနေလို့တွဲဖက်ပါမောက်ကတယ်ဒီချေကြီး professor နေပဲเนาะပြင်ဆင်သွားဆိုတော့ဘယ်နေရာဘာရရကိုရတဲ့နေရာမှာအတော်ဆုံးဖြစ်အောင်ထိတ်ဆုံးရောက်ဖို့အရေးကြီးဆုံးပါပဲအဲ့ဒါလိုဆောင်ရွက်ပါလို့ပဲပြောချင်ပါတယ် CFM caring for well being